လဘရန်တောင်ကျင်းနီစီမံကိန်းမြေအားရောကြီးရယူခြင်းသူတွေနဲ့ကာလပေါက်ဈေးမရမချင်းရောကြီးမယူမဲ့သူတွေကြားသဘောထားကွဲလွဲမှုတွေဖြစ်နေပါတယ်ဒီသတင်းကိုတော့အန်ကိုလက်ကပေးပို့ထားပါတယ်ရှင်စကိုင်းတိုင်းဒေသကြီးစလင်းကြီးမြို့နယ်အတွင်းကလဘရန်တောင်ကျင်းနီစီမံကိန်းကြောင့်အနည်းပတ်ဝန်းကျင်ခြေရွာတွေကတောင်သူတွေရဲ့မြေအားတွေဧကထောင်နဲ့ချီသိမ်းယူခံခဲ့ကြရပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးလက်ရှိချိန်ထိလုံးဝပြည်လည်မှုမရရှိသေးပေပြီးခဲ့တဲ့ရက်ပိုင်းကတော့တောင်သူတို့ရောကြီးငွေထုတ်ယူတာတွေရှိခဲ့ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးရောကြီးရယူခြင်းသူတွေနဲ့ကာလပေါက်ဈေးမရမချင်းရောကြီးမယူမဲ့သူတွေကြားသဘောထားကွဲလွဲမှုတွေလည်းဖြစ်ပေါ်နေပါတယ်ဒီအတွက်ရောကြီးမယူမဲ့သူတွေကဇန်နဝါရီလ25ရက်နေ့မနက်ပိုင်းကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပြီးမပြေလည်ရတဲ့အကြောင်းရင်းကိုခုလိုပြောဆိုခဲ့တာပါအခုဆိုရပြည့်ရတဲ့ဒီမပြေလည်ရတဲ့တောင်သူဒေသခံများအနေနဲ့ဒေသတွေကိုတာဝန်ရှိပုဂ္ဂိုလ်များအနေနဲ့တစ်ခေါက်တစ်ခါမှမစင်းတဲ့အတွက်ပို့ပြီးတော့ဒီပြဿနာပို့ပြီးတော့ရှုပ်ထွေးနေတာဖြစ်ပါတယ်အကယ်၍သာဒေသခံများတောင်းဆိုတဲ့အချိန်တွေ့ဆုံပေးပါညှိနှိုင်းပေးပါပြောမယ်ဟဲ့လို့ဆိုခြင်းရယ်ဒါနှုတ်နှစ်ဖက်ပုံစံပြေးသွားလိမ့်မယ်လို့အန်ဒရီဆိုရအနေနဲ့ပြီးခဲ့တဲ့9နှစ်တာကာလအတွင်းတင်းစီမြေယာပြဿနာကိုပြပြအောင်မဖြေရှင်းပေးနိုင်ပေမဲ့လာမယ့်9နှစ်တတမ်းမှာတော့ပြပြအောင်ပြုလုပ်ပေးဖို့လေဒေသခံတွေကလိုလားနေကြပါတယ်အကြံဖက်လောက်ရတွေမလုဆောင်ပဲဖြေရှင်းပေးလိမ့်မယ်လို့ယုံကြည်ကြောင်းကိုလည်းဒေသခံတို့ကပြောပါတယ်ဇွတ်တရွေလှုပ်လာလို့ရှင်ဒါပေမဲ့အနန္ဒီအစိုးရခကြီးမှာတော့ဟောအဲ့လိုကြီးတီမလုလောက်ဘူးလို့တော့မျှော်လင့်နေဘာဖြစ်လို့ဆိုကိုအစိုးရဖြစ်တဲ့အတွက်ကိုတိုင်းကအနန္ဒီကိုမဲပေးထားတဲ့အတွက်ကိုအစိုးရကိုအလောက်တောက်ထိမရက်ဆက်လောက်ဘူးလို့တော့မျှော်လင့်ထားတယ်ဒီလိုရက်ဆက်လာခင်ရောမှာရက်ဆက်လာခဲ့ရင်တော့အာကျမတို့တောင်သူဓမ္မတွေအနေနဲ့ကတော့ကိုတန်တန်ကြီးမရမချင်းကတော့ဟိုဆန္ဒပြတင်ပြရမယ်အဲအလောက်တော်ကြီးတော့ဟိုမှုထားတယ်ပေါ့မြို့စဉ်းစားထားတယ်ပေါ့လက်ရှိကုမ္ပဏီကပေးနေတဲ့ရောကြီးကစုံစမ်းစစ်ဆေးအစီရင်ခံစာကိုတွေ့ဖယ်နေပြီးတေကို18သိန်းကျပ်တာရောကြီးပေးတာဖြစ်လို့ကာလပေါက်ဈေးကသိန်းရာချီရှိနေတဲ့အတွက်ကွာဟမှုများနေတာကြောင့်လက်မခံသေးတာဖြစ်တယ်လို့လည်းဥဆောင်သူတူကပြောပါဗျာအခုအစိုးရလည်းကိုတင်ထားတဲ့ NND အစိုးရဆိုတော့ဖြစ်နိုင်ရင်အမေစုဈေးထိအောင်ပေါ့နော်လူကိုယ်တိုင်သွားဆိုလဲသွားပြီးတော့ပြင်ပြတောင်းဆိုမယ်ပေါ့နော်မတော်ဒေတာကန်နေရာဒီဟာမြေယာရောကြီးထုတ်ဖို့ရာဆိုတာတော့ဒီအစီရင်ခံစာဆိုတာတဲမှာပါတာတော့တင်းတင်းနဲ့ကာလဒေတာပေါက်ဈေးလို့ပါတယ်အပြည့်ဆုံး200ဟိုတနေ့က100တဲရွာရွှေ့ဖို့ရာသူတို့မြင်းနေရာဝယ်တာတောင်သူတွေက3500လို့ဆိုလွတ်လိုက်တာတဲ့ဧကအောင်အဲ့ကြတော့ကျမတို့ပေးတာ18သိန်းဆိုတော့အများကြီးမနှဲနှဲနေတာပေါ့နော်ဟိုနင်းနာလွန်အားကြီးနေလို့မဟုတ်မကြေနပ်လို့မဟုတ်ဒီသတင်းစာရှင်းလင်းပွဲလောက်တာပါဟုတ်ပြီးခဲ့တဲ့ဒီဇင်ဘာလကုန်ပိုင်းကကျင်းပခဲ့တဲ့Joint Implementation Team JIT အစည်းအဝေးမှာတောင်သူတွေတောင်းဆိုတဲ့အချက်၉ချက်ထဲက၅ချက်ကိုသဘောတူညီမှုရရှိခဲ့ပါတယ်။ဒီအတွက်အစည်းအဝေးတက်ရောက်ခဲ့တဲ့တောင်သူတွေကမြေယာရောကြီးထုတ်ယူတာတွေလှုပ်ဆောင်နေပြီးအစည်းအဝေးမလိုက်ပါတဲ့တောင်သူတွေကတော့မြေယာရောကြီးမထုတ်ပဲအခုလိုသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီသတင်းစာရှင်းလင်းပွဲကိုတုံ၊ဆယ်တဲ့၊ရွှေလေး၊မိုးချိုပြင်းစတဲ့ကြေးရွာတွေကမြေယာရောကြီးမယူသေးတဲ့တောင်သူတွေတက်ရောက်ခဲ့ကြပါတယ်။ကျွန်တော်အောင်ကိုလက်ပါ